အလုံးမင်္ဂလာပါကျွန်တော်ဝတ်သုံးမြန်မြန်ပါကျွန်တော်ဒီနေ့ဆီယမခင်နေယူရဲ့ရေဂျိုတွင်ဆိုတဲ့ဝတ္ထုကိုအပိုင်းရှိအဖြစ်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရေဂျိုတွင်အေးဤအနေနဲ့ကတော့ဂရင်ပေါ်ပြစ်လဲလိုက်သည်ပြီးတော့ကျူကျူပါအောင်ငိုသည်သူချစ်သောဖို့တုတ်သည်ကြည်ကြီးတို့ပြောသလိုလူလေလားလူရှုပ်လားလူသက်သမားလားဘိုးဆန်နဲ့ကြော်တပည့်လားသူမသိဘူးအမှန်သူမျက်စီထဲမှာတော့ဖိုးထုတ်သည်ဇက်လိုက်တကယ်ကိုမိုးကျရွှေကိုရော်ပင်သည်ခက်စောစောပိုင်းကကရုံးစရောက်တူတူနဲ့တွေ့ရသေးသည်ယခုတလောဖိုးထုတ်ကပို၍ချောလာ၏ကြည်ကြီးတို့နဲ့အင်္ဂလိပ်ရုပ်ရှင်ကားတွားကြည့်တုန်းကဇက်လိုက်လို့ဘောင်းမီဖင်ကျက်နက်ပြာဂျာကင်အညိုကိုဝေ့၍ထား၏စပင်အမောက်မှာနှစ်ဖူးပေါ်တွင်ကော့ပြန်နေအောင်ပြောင်လဲ့နေသည်သူကြောင်းသွားကြောင်းပြန်ဆယ်လန်းထိတ်မှစောင့်ကြိုကသူကိုစိုက်စိုက်ကြည့်ဒီမှာရင်ထဲမှာစိတ်ရည်စိတ်ရည်သွား၏ယခုမေမေကြီးတော်များရွှေမတွေ့သေးသောပထမတစ်ချိန်ကသူဖို့တုတ်နဲ့တွေ့ခဲ့ပြီမေမေကြီးအတွက်စွန်းထချက်ရင်ဖြစ်၏စွန်းက9နာရီထချက်ရမည်ဖြစ်တော့လေသူက4နာရီထ၏ဒီတုန်းကဖို့တုတ်ကသူ့ကိုပပဆက်ဆက်နိုင်ခဲ့ပြီဒီအနန်းဒီအတွေ့ကိုသိခဲ့ပြီးတော့အေးရည်သည်ဖို့တုတ်အနာမမခွာခြင်းကိုမြင့်ထုံယုံသွားကန်ဒီကြည်ကြည်ပြုစုသလိုရုံတက်ကန်ဒီဖို့တုတ်ကိုသူကပြုစုခြင်းသည်ပြီးတော့ဖို့တုတ်ပေးလိုက်သောဝိထုကိုသူ့လက်ကမချခြင်းဝိထုကအဖုံးကိုလှန်လိုက်လျင်ပထမအစမျက်နှာတွင်လေးတောင်ပေါင်လေးခတ်ထားသောစာရန်းတွင်အေးစိန်ပါးကိုညွတ်မောင်းနမ်း၍ဘလို့ဖြစ်သွားသည်ကိုအသေးစိတ်ဖော်ပြထားသောမောင်းကိုသာပင်ဝိထုစာကိုဖြစ်၏ဒီဝိထုကိုဖတ်တိုင်းဖို့တုတ်နှင့်တွေ့သောညကိုသူကမေ့မရဒေါ်ကြည်ကြည်ပေးထားသောတိုင်းရင်းမေဂျာနယ်နှင့်ယုဝတီဒေါ်အေးဘုံတို့ရေးသောဝိထုတွေကဖို့တုတ်ပေးသောစာအုပ်လိုရင်တုံစရာရင်ခုန်စရာမပါ၍အေးရီမဖက်ကျင်တော့ပြီးတော့သူ့ရင်ထဲတွင်ဒေါ်ကြည်ကြည်တို့ကိုရောရေဒီယိုတဲကသူတွေကိုရောခင့်မမီဟုအေးရီကထင်သည်ရေဒီယိုကများတောလက်ကြီးရွာကရွာသူများသည်ဘိုင်းနောက်ကြီးကိုကင်ကမိုးရီယိုနဲ့ရိုက်လိုက်လေကြောစီစီကြီးနေချင်းပြီဟုမောင်ရဲ့လေးချစ်တဲ့သူလာကမှဒံယာကိုလှမ်းကပြလို့ရေငိုပါမယ်လေဆိုတော့တချင်းများကိုသာတီဆိုကြသည်ဟုဟောပြောလျင်သူကဟိ၍ရဲခြင်းသည်ယခုကြီးရွာကိုလာခဲ့စမ်းမှလေချစ်သူလာသောညကငွေလာတာပါတယ်ဆိုတော့တွန်းနေသိမ့်နိုင်တဲ့ချင်းကအလူမန်းတက်များကတဆင့်သူတို့နှလုံးသားတွင်လွမ်းမိုးနေသည်ယခုလည်းဘာပြောပြောဖိုးတုတ်နှင့်တွေ့သောညကငွေလာတာနေသည်ဟုအေးအီကထင်သည်ယခုတော့လောကသည်မှောင်မိုက်လွန်းလာ၏ကုန်ခဲ့သောညတွေကဖိုးထုတ်သည်တိုနေသိမ့်နံလိုထွေးညိုတခြင်းကိုမျောလင့်ရီမန်းထားတဲ့ပန်းနိုင်အသွဲသွဲရလာတဲ့တနေ့မဲတေးဆူကထွေးညိုကိုချော့ဖို့တော့တော့လာခဲ့မယ်ခုများတော့တိုင်းပြည်ဝန်ထမ်းလျက်မှုထွေးညိုရဲ့အဆွေးဆိုတာဖျောက်ပြက်ပြရမယ်တခါတလေဝနာပွေအောင်ဆိုင်ရှစ်တိုင်းကမောင်းတောမြောင်ကြောက်ကြသက်စွန်ဆံများတွားရတဲ့အခါများဝယ်ထွေးညိုကိုတန်းတလို့မှန်းဆယုံနဲ့ကြည်နှံ့ရတယ်ကွယ်စသည်ဖြင့်ဟမ်ဘာဘာတီဆိုကသူ့အပါကက်လာခဲ့၏တခါတည်းရန်ဝင်းဦးလိုဂီတာကြီးပိုက်ကရောက်လာ၏သူ့မှာရင်းတွေတုံကအိယာမလက်နိုးခဲ့ရသည်မှာအမော်အိုးဒီရွယ်မှာတော့ဒီအိမ်မက်တွေကမကြစမြဲပင်တော်တော်ကြီးတို့ရောမေမေကြီးတော်မြရွှေတို့ရောမတားကြသူတို့သာလင်းယူကြသည်သူတို့သာရီစားထားကြသည်သူ့အလေကြကမှကမြင်ကျော်ထသည်တဲ့ဒါကအေးဤဘက်ကအေးဤအမြင်အိုလေတက်ကလက်ဆောင်မကလို့ဂရီဘာဆောင်နေအထက်တရာချုပ်ပေးလဲငါဒီအိမ်မှာမနေတော့ဘူးအကိုဖို့တုံနောက်ကိုပဲလိုက်တော့မယ်အေးဤဒီငိုရှိုက်ရင်မိုးလင်းကန်ဒီမှတမေးအိပ်ပျော်သွား၏တမေးအိပ်ချိန်လေးတွေနောက်မှဖို့တုံဒီတူနကိုတဲဟူပြတ်မှာနေရရွှေပုံပေါ်ဆန်ရချစ်တာချစ်တာဗဒာနာလို့စိုးဆိုခြင်းပါတယ်ဆိုသောတချင်းကိုဆိုကသူ့ကိုလာနန်းသည်ဟုအိမ်မက်မှတ်လိုက်သည်အော်ဤလိုနွေအိမ်မက်တွေကတော့အွေရောက်စတွေမှာမကြစမြဲပါပြီလားပြီးတော့သာမိုးလာရက်များ၌ကမ်းမမြေပတ်ချုပ်လှိုင်းအပုတ်တွင်လှေကွဲသည့်တန်းကိုမခံနိုင်ပဲသမုတ်တရားကိုလက်ပြစ်ကူးရသောအခါမှဘဝဆိုသည့်နွေအိမ်မက်မဟုတ်ကြောင်းသူတို့သိကြတော့သည်နောက်နေ့တနင်္ဂနွေနေ့မှာတော့အေးဤကိစ္စကိုကြည်ကြည်ဘလို့အရေးယူသည်ကိုဒေါ်မြရွှေကစောင့်ကြည့်နေ၏ကိုမြင့်ထွန်းကလည်းမနေ့ကဤအိမ်တွင်လေဝေမှွေလိုက်သည်ကိုသိ၏သို့သောခါတိုင်းလိုကြည်ကြည်သည်သူအားဘာပြဿနာကိုမှမတင်ပြတိုင်လဲမတိုင်ပင်ဆွေးနွေးခြင်းလဲမပြုပေနက်နက်9နာရီလောက်တွင်သာပ
ွေးလာရောတန်းရှင်မပါမျက်စိပြက်မျက်နှာပြက်နဲ့ရောက်လာ၏တော်များရွှေရောကိုမြင့်ထွန်းမှငြိမ်သက်မြဲငြိမ်သက်နေကြသည်ပွေးလာနှင့်တန်းရှင်မကလည်းជីជីကိုကြည့်နေသည်ជីជីသည်အေးဤကိုခေါ်လိုက်၏အေးဤသည်မိဘုတ်ကြောင့်မှထွက်လာသောအခါအမေဖြစ်သူကိုမြင်လိုက်ရ၍အံ့အားသင့်သွားသည်ကဲပွေးလာရောတန်းရှင်မရောအေးဤအခန်းထဲလိုက်လာကြအေးဤလည်းလာခဲ့ပွေးလာတို့သည်တိတ်ဆိတ်စွာလိုက်လာကြ၏ជីជីမျက်နှာမှာထိုများလောက်တင်းမာသည်ကိုသူတို့တခါမှမတွေ့ဘူးကြပေအခန်းတွင်သို့ရောက်လျင်ជីជីသည်ကလထိုင်တစ်ခုပေါ်တွင်ထိုင်လိုက်၏ပွေးလာညီတေတေချာချာမြောင်ငါပြတာကြည့်လိုက်ဒါညီသမီးအေးရဲ့အိတ်ခမ်းတို့ဘလို့ထားတယ်ဆိုတာမျက်မြင်ပြတာပဲအေးနိုင်ရွက်အတွင်နင့်ပစ္စည်းဟုသမ ्या ကိုတို့ပေးထားသမ ्या အာလုံးသိမ့်ခြေရင်းကဖာတဲကိုအာလုံးထက်နင့်အမေရှိမှာကိုထက်နှစ်တောင်မြအလျားရှိသောဖာတဲတွင်ပစ္စည်းမှာပြည့်မောက်နေရုံမကအပေါ်တို့မို့နေသည်ဖာကိုအပေါ်ကအုပ်၍ပိုက်ဆိုင်ကျိုးနဲ့ခြီသောအခါအဖုံးနှင့်မထီအောင်မနှဲစေယူရသည်ပွေးလာသည်တမီးငယ်လာစဉ်ကအဝိတထဲကိုတခုမျက်စိနာကိုအုပ်လာသောမျက်နှာတုပ်ပေါ်ဟာသာပါလာသည်ယခုသူအန်အားအတင်ဆုံးကယခုလိုရှားပါးချိန်တွင်တက်ကလက်ဆောင်အကောင်းစားကိုပေးလိုက်ခြင်းဖြစ်၏ပြီးတော့အခုချက်ချင်းပွေးလာတို့နောက်ကိုနေလိုက်သွားတော့ပွေးလာအေးကိုညီးပြန်ခေါ်သွားနိုင်ပြီဒါပဲပွေးလာသည်မျက်ရည်လဲလာ၏ဘာအတိတ်ပဲမှလုံးဝနားမလဲတမီးမျက်နာတလဲជីជីမျက်နာတလဲကြည်၏ပြီးမှအတန်တုံတုံရင်ရင်နဲ့မေး၏ဘာဖြစ်ကြတယ်ဆိုတော့ပွေးလာကိုပြောပါအောင်ជីជីဘာမှငါမပြောချင်တော့ဘူးပွေးလာရော့ဒါပဲညီးယူသွားရွာရောက်တော့ညီသမီးကိုအဖြစ်အပျက်မေးကြည့်ငါကဘာမှမပြောချင်တော့ဘူးဆိုမပြောချင်တော့ဘူးငါကောင်းတာတွေငါဆိုးတာတွေမန်းနဲ့တိုင်တက်မပြချင်တော့ဘူးជីជីဒီအေးဤလာကငွေ30ဖိုးတုတ်လက်မှတ်ထိုးခိုင်းသောစာရွက်များဖိုးတုတ်ဤအေးဤဖက်ရန်ပေးသောဝိထုစာအုပ်စသည်များကိုပွေးလာလက်ထဲထည့်လိုက်၏နောက်ဆုံးအထုပ်တစ်ခုကိုမြင်သောအခါအေးဤမျက်လုံးပြူသွား၏ជីជីပေးသောပစ္စည်းမှာပစိုးနှစ်ထည်နှင့်ရှက်အင်ကြီးတစ်ထည်အေးဤဒီပစိုးနှစ်ထည်နှင့်ရှက်အင်ကြီးတစ်ထည်ဟာဘသူအဝတ်တွေလဲနင်ကိုယ်တိုင်ပြောပြနင်မပြောရင်ငါပြောရလိမ့်မယ်အေးဤသည်တဆက်ဆက်တုံသောနှခမ်းများနှင့်တလုံးစီပြောပြ၏မြေကြီးကလည်းတွေ့တွေ့ကြနေ၏အကိုဖို့တို့ရဲ့အဝတ်စားတွေပါသူကသူ့အဝတ်ဟောင်းတွေကိုကြောင်းပြန်ရင်ပေးလိုက်တယ်ကျမကရှော့ဖို့ပြီးမိဘူးတိုက်ပြီးရင်ကိုတူးကတဆင့်အကိုဖို့တို့ကိုပြန်ပေးခိုင်းတယ်အေးမနေ့ကသူတို့ဘွားကြီးဒေါသထောင်းထောင်းထနေရညီအကိုနှစ်ယောက်လုံးမြင်တော့ကြောက်သွားတယ်ထင်တယ်နေအိတ်ခမ်းထဲလည်းဝင်သွားရောကိုတူးကငါ့အနာကိုတိုးတိုးလေးလာကပ်ပြောတယ်မေမေတဲ့အေးကြီးကဦးလေးဖို့တို့စီပေးခိုင်းတဲ့အဝတ်တွေတားစီမှာရှိတယ်ဆိုပြီးသူဝတ်ထားရကနေထုတ်ပြတယ်။ကဲပွေးလာ။ဒါတွေကိုညီးပါသားပေါင်းဆက်တွေးယူ။တန်းရှင်မကလည်းညီးမြင်သမျှအိမ်ရောက်ရင်အမေကိုပြောပြလိုက်။ငါလည်းငါသားတွေကိုနောက်ကိုဒီလိုမလုပ်ဖို့ဘိုက်ကိုကြိတ်လိန်ဆွဲခဲ့ပြီးပြီ။အားလုံးအသင့်ရှိပြီလား။ဟုတ်ကဲ့။အေးကြီးကဖြစ်၏။ကဲသွားကြတော့ငါမကြည့်ချင်တော့ဘူးဆိုမကြည့်ပြရစေနဲ့တော့။ជីជីသည်ထွက်သွား၏။အေးကြီးဖာကိုအေးကြီးမနိုင်၍ပွေးလာပါကုမသည်။ပွေးလာသည်ជីជីကြောခိုင်းလိုက်ခြင်းအထိပ်ပဲသူဒီမဟုတ်ကြောခိုင်းလိုက်စဉ်ကစိတ်စောအချိန်ဒီသူ့ရင်ထဲတွင်ဝင်၍စောင့်လိုက်သလိုဖြစ်သွားသည်သို့တော်မျက်ရည်အဖြစ်တွန်ကြမလာသောအခါရင်ထဲစိုးနစ်နေကြီးဖြစ်သွားသည်စကားလဲတလုံးမှမပြောနိုင်အပြင်ကန်းတွင်ထိုင်နေသောဒေါ်မြရွှေကိုသုံးယောက်သားကတော့ကအိမ်ပေါ်မှဆင်းသွားကြ၏ဤရေခင်းကလေးမှာတိတ်ဆိတ်လွန်သောကြောင့်ပို၍ကြည်ခွဲเสียလိုဖြစ်နေသည်ခြေရင်းကလထိုင်မှာဘာတလုံးမှဝင်မပြောသောကိုမြင့်ထွန်းသည်ပွေးလာတို့သုံးယောက်ကိုကြည့်ကသူ့အိတ်ခမ်းရှိရာသို့ဝင်လာ၏သူတို့ကရင်ပေါ်တွင်ជីជីထိုင်ရက်ငိုနေသည်ဟင်ជីជីဘာလို့ငိုနေလဲကိုမြင့်ထွန်းသည်ជីជីလက်များကိုဆုပ်၍မေးသည်ငိုခြင်းစရာကြီးပဲကိုကိုជីထိတ်ပြီးငိုခြင်းနဲ့ជីခါတိုင်းဆိုအဖြစ်ပြက်တွေအားလုံးကိုကိုကိုပြောပြတယ်တိုင်မြင်ပြီးမှလှုပ်တယ်ခုတခါတော့ជីជីဘာမှလည်းမပြောခြင်းဘူးဒါကြောင့်လည်းပြက်ပြက်သားသားလှုပ်လိုက်တယ်။လှုပ်ပြီးရင်လည်းဘာလို့ငိုနေရတာလဲ။ជីជីသည်လိုက်လဲစွာရှိုက်လိုက်၏။ငိုစရာကြီးပေါ့ကိုရဲ့။ជីလေးတိတ်ဝမ်းနေတယ်။ဒီမနက်ជីជីလှုပ်ပုံကိုကိုကိုတို့လည်းအံ့ဩနေမှာပဲ။မအံ့ဩပါဘူး။ကိုမိမအကြောင်းကိုသိပြီးသားပဲ။နူးညံ့မယ်။ခွန့်လွတ်မယ်ဆိုရင်လည်းနှစ်ယောက်မရှိသလိုပြက်သားတော့မယ်ဆိုရင်လည်းတစ်ဖက်ဆွရအောင်ကိုပြက်သားတတ်တယ်ဆိုတာ။ဝိထုဆိုရင်တော့ဒီနေရာမှာជីជីဟာဘီလိန်မိမချမ်းကြီးပေါ့။မနေ့ကဖြစ်ဖြစ်ချင်းအကြောင်းတော့ဖော်မပြဘူးကြည်ပွေးလာတို့ကိုအမြန်လိုက်လာဖို့မော်တော်ဂျုံနဲ့စာရေးလွှတ်လိုက်တယ်ခုမနက်ချက်ချင်းအေးအေးကိုထည့်လိုက်တာပဲ
ို့ကြောင့်မှဖို့တုတ်နဲ့အေးပြန်ဆက်ကမှဆက်ရောဒီအိမ်ပေါ်မှာတော့ဖို့တုတ်ဝင်လာစရာအကွက်ဘာတကွက်မှမရှိစေချင်လို့ပဲသူတို့ချစ်ချင်းကိုတော့ကြည်ကြည်ခွင့်ရကြတာပေါ့နော်ကိုကိုကြည်ကြည်ဒီအငိုရက်ကအေးအေးဆေးဆေးပြောပြ၏အော်ကြည်ကြည်ရဲ့ဝိထုအတွေ့တွေတွေးနေပြန်ပြီတကယ်လက်တွေ့မှာဆရာဝန်တယောက်ဟာဒီလူနာမှာဖြစ်ခွဲစိတ်ကူးသားမှယောဂတခုပျောက်သွားမယ်လို့ယူဆရင်လူနာရဲ့တင်ကနာကျင်မှုကိုဂရုမစိုက်နိုင်ဘူးခွဲပစ်လိုက်တာပဲအေးယောဂရှင်ဟာသူ့ယောဂပျောက်ကင်းသွားရင်တော့ဆရာကျေးဇူးပါပဲဆရာအသက်ကယ်ပြီလို့ပဲဆိုပြီးလာကြတော့မှာပဲအေးတည်သွားရင်တော့အတုံးမကြတဲ့ဆရာဝန်သူမခွဲရင်တည်အောင်မှာမဟုတ်ဘူးလို့ကလော်ဆဲမှာပဲပြဿနာတရက်ကတော့လှုပ်ပြီးရင်အစဲခံရဖို့ရောအချီးမွန်းခံရဖို့ရောခံနိုင်ဖို့ရင်ဆိုင်ဖို့ကိုကပြင်ဆင်ထားပေါ့ကြည်ကြည်သည်ငိုင်၍မျက်ရည်တုပ်လိုက်၏အမလီတော်ကိုအိမ်ကအစီကံထွက်သွားတာကိုမယားကငိုပြီးလင်ကပြဿနာတွေလှုပ်ပြီးတင်ပြဆွေးနွေးနေကြတဲ့တော့ကြုံကြုံဘူးပေါ့ဒေါ်မြရွှေကြီးအတန်မှာရုတ်တရက်အခန်းဝါမှာပေါ်လာ၍လင်မယားနှစ်ယောက်လန့်သွား၏မိမိရဲ့ကြည်ကြည်ကိုခွင့်လွှတ်ပါကြည်ဟာချွေးမပေမဲ့မိမိသမီးလိုပါပဲမိမိသမီးရဲ့စိတ်ရင်ကိုမိမိသိပြီးသားပါသမီးကစိတ်မခိုင်ဘူးမျက်ရည်လွယ်တယ်လှုပ်တော့မယ်ဆိုပြက်ပြက်သားသားတော့လှုပ်တယ်အဲ့ဒီလှုပ်တဲ့ဒဏ်ဆိုတာကတော့တရားသည်ဖြစ်စေမတရားသည်ဖြစ်စေတံပြန်ခံရစမြဲပဲဒီဒဏ်ကိုတော့ကြည်အိတ်ရထဲမှာကျိတ်ငိုပြီးလှိမ့်ခံတတ်တယ်ဒါပေမဲ့တရားဖြောက်မှတ်တယ်မှန်ကန်တယ်လို့ယူဆရင်ကြည်ကြည်ငိုရင်သာငိုတာလှုပ်တဲ့အလုပ်ကိုဒူးထောက်အလျှော့မပေးပါဘူးခုလဲမိမိဆန္ဒလည်းပြည့်တယ်ကြည်ကြည်စိတ်ထဲမှာလည်းတရားတယ်လို့ထင်လို့အပြက်လှုပ်လိုက်ပြီးပါပြီကြည်ကြည်ပွေးလာတို့အပေါ်တန်ရောစင်မပြတ်နိုင်တာရဲ့ရိုးရိုးသားသားအမြဲပဲပင်မနဲ့ဘဝကမတက်နိုင်နဲ့ပွေးလာကိုကူချင်ပေမဲ့ကုညီယာမရောက်ရတဲ့အဖြစ်ကိုတွေးမိပြီးကြတဲ့မျက်ရည်ပါဒေါ်မြရွှေသည်မျက်နှာထားတင်းရမှသူ့ငကိုအတိုင်းပြင်လိုက်၏အေးမိမိလဲစိတ်မချမ်းသာပါဘူးခုလဲသားတို့ကိုမိမိသတိပေးချင်လို့လာတာဗုဒ္ဓဘာသာစစ်မှန်လာရင်တန်တရာဝတ်ကိုကြောက်မြဲပဲနောက်ကိုလင်မယားနှစ်ယောက်စလုံးသတိထားဖို့ကလူဆိုတာအသိစိတ်ဘယ်တော့မှမတူဘူးဆိုတာသတိထား။တမီးတို့ကတနာလို့ပေးထားတဲ့အခွင့်အရေးကိုနားလည်တဲ့လူကသူ့တာဝန်ကိုချေပွန်အောင်လုပ်တယ်။နားမလည်တဲ့လူကကန့်တတ်မယ်၊ရောက်တတ်မယ်ဆိုတာကတော့သားနဲ့တမီးတို့သင်ခန်းစာရပြီမို့လား။နောက်လာမယ့်ကောင်းမလေးတွေကိုတမီးတို့ကြိုက်တဲ့အခွင့်အရေးပေး။အေးစီကန်းတော့မဖောက်စီနဲ့။စီကန်းဆိုတာဘယ်နေရာမှဆိုရှိရမြေပဲ။ညီတို့ဟာကဘယ်နေရာမှဆိုစီးလို့ဝါလို့ကြည့်ပဲ။ငါတေလဲညီတို့ဒီအိမ်မှာလူကြီးဖြစ်ပြီးဒီအိမ်မှာဦးစီးရမှာမေမေပြောချင်တာဒါပဲအဖွားကြီးသည်အတန်မှန်နဲ့ပြောကအိမ်မင်းတို့ထွက်သွား၏ကြည်ကြည်သည်တက်ပြင်းရှိုက်လိုက်သည်နောက်ဆုံးတော့ကြည်ကြည်ပဲတရားခံဖြစ်တာပဲနော်ကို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 ပြောသလိုကြည်ကြည်ရည်ရွယ်ရင်းကအေးရီကိုရန်သာအောင်ရင်သူနာပြုတ်ဆရာမလီပဲဖြစ်ဖြစ်ဝမ်းဆွဲဆရာမလီပဲဖြစ်ဖြစ်စာမေးပွဲဖြစ်ဒီလိုနဲ့တဖြည်းဖြည်းစူးစမ်းသွားလိမ့်မယ်ဒီရည်ရွယ်ချက်ဒီစိတ်ချက်ရအောင်တွင်းတာပဲမရတဲ့အပြင်အေးဘက်ကတွေးရင်ကြည်ကြည်ဟာသူတို့ဘက်ကရက်တီပေးနေတဲ့သူလို့သူဘယ်နည်းနဲ့မှမြင်မှာမဟုတ်ဘူးသူတို့ချစ်ခြင်းကိုခွင်းနဲ့မတရားတဲ့မိန်းမကြီးလို့မြင်တယ်တစ်ဖက်ကမိမိကလည်းအိမ်စိမ်မိန်းကလေးတွေကိုစီးပြက်ကမ်းပြက်ဖြစ်အောင်မြှောက်ပေးတဲ့အိမ်ရှင်မလို့မြင်တယ်ဝမ်းနည်းစရာကြီးနော်ဝမ်းနည်းမနေနဲ့တော့ကြည်ကြည်ကိုကိုကကြည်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 နမူနာပြရအောင်မယ်နိုင်ရင်ဝင်ဝင်းစတန်ချာချီကြီးကိုကြည့်တရားတဲ့စစ်ပွဲပဲဖြစ်ဖြစ်မတရားတဲ့စစ်ပွဲပဲဖြစ်ဖြစ်သူ့တိုင်းပြည်သူ့လူမျိုးအတွက်ကမ္ဘာစီကြီးကိုနှစ်ကြိမ်တိုက်တိုင်အနံ့ရအောင်လို့တိုက်ပေးခဲ့တဲ့ဝင်ကြီးချုပ်တယောက်နိုင်ငံခေါင်းဆောင်တယောက်ဟောဒုတိယကမ္ဘာစီကြီးလဲပြီးရောတိုင်းပြည်ကမြန်မာစကားရှင်းရှင်းနဲ့ပြောရရင်ခမည်းကြီးကိုမလိုချင်တော့ဘူးသွားတော့ဆိုပြီးအတလီကိုဝင်ကြီးချုပ်အဖြစ်ရွေးလိုက်တော့သူ့ခမည်းလဲဒေါင်းနေလန်ကကြွရတော့တာပဲခြားချီလိုဝင်ကြီးချုပ်တော့ဒီအဖြစ်ကြုံသေးတာជីကြီးကဝမ်းနဲ့မနေစမ်းပါနဲ့မဟုတ်တော့တဲ့အဖြစ်နဲ့စိတ်ဒုက္ခမခံစမ်းပါနဲ့ជីကြီးဟာWe cannot see a tree for the forest. တစ်တော်ကြီးတတော်လုံးအတွက်ဒီအသေးအဖွဲတစ်ပင်တစ်ပင်ကိုကြည့်မနေနိုင်ဘူး။မဟုတ်ဘူးကိုဒီနေရာမှာကိုကိုစကားပေါ်အသုံးလွှဲနေပြီထင်တယ်။ဒါဟာအသေးအဖွဲတော့မဟုတ်ဘူး။အေးီလိုကောင်းမလေးတွေအများကြီးဖြစ်မလာစေချင်သလိုဖိုးတုတ်တို့လိုလူစားတွေလည်းအများကြီးဖြစ်မလာစေချင်ဘူး။ဖေဖေကိုတတ်တာမတတ်တာထက်ဖိုးတုတ်လိုလူစားဘိုးဆန်နဲ့ကျော်တပည့်တွေကိုဖြစ်အများကြီးမဖြစ်စေချင်ဘူးအမှန်ပဲ။ဒါကြောင့်လဲကြည်ကြည်ဟာဒီကိစ္စမှာပြက်ပြက်တောက်တောက်လှုပ်လဲရတာပဲအဲ့ဒီကြတော့ဖို့တော့ဟာတနေ့အေးအီတို့မိသားစုကိုဒုက္ခပေးမဲ့လူပါလားလို့သူတို့သိမလားပဲကြည်ကြည်ကသာပွေးလာတို့မိသားစုကရန်သူအဖြစ်သတ်မှတ်သွားမှာကြည်ဆိုးရင်မိတာပါပွေးလာရင်ထဲမှာလဲကောင်းတော့ကတော့ကောင်းလိုက်တာပြက်မဲ့ပြက်တော့လဲရဲရဲဆက်ဆက်ပဲလို့ထင်ချင်ထင်သွားမှာနော်ပွေးလာဟာယူသားပါတယ်ကို
ူရီအေးလို့အေးအေးကြီးမဟုတ်ပါဘူးရိုးသားတဲ့သူတယောက်ဟာအတွေးခေါ်မှလည်းမသေးသေးမှောက်ကြည့်ကြည့်ရဲ့ကဲပါလေဒီတနင်္ဂနွေရတို့များအတွက်ရအားပါကိုကိုစိတ်အေးလက်အေးနားသလိုကြည်ကြည်လည်းနားလိုက်ဆမ်းပါတက်ပြင်းတခြားခြားနဲ့လေးလေးနက်နက်စဉ်းစားနေသောကြည်ကြည်မျက်ရည်စာများကိုကိုမြင့်ထွန်းသည်ယူရစွာတုပ်ပေးလိုက်၏ကိုကိုနားနိုင်ပါ रे ကြည်စိတ်ထိန်လိုက်ပါပြီကြည်ရဲ့စိတ်ထဲမှာဘာကြီးတို့စီဒီမဥပင်မှာကြောင်းလာနေတော့ခိုင်းတဲ့ကောင်မလေးတို့ကိုအညာရဲ့လုံကြီးတဏံမဲဝစ်စီရတယ်အပြုံမဖြစ်ချင်းရှင်မီတို့ဘော်လီတို့မဝေ့ရဘူးအလပြင်မှာဆိုလို့ကရုံးပြောင်အောင်ရိတ်ထားတယ်တောက်ရည်တူတူမတောက်ဘူးကိုုံကုံပြောမယ်စံလောင်သူတို့မိသားစုပဲဇပန်နဲ့ငကြွေးစံစားတယ်နောက်ဖေးကြောင့်လူစုအတွက်ငစိန်တခြားချက်ရတယ်အိမ်ရှိကိုခေါ်မှထွက်ရတယ်ဘာကြီးရဲ့မျိုးတွေကိုပကတ်လွှဲတဲ့ကလေးတွေဟာလေအထက်ကမလွှဲရဘူးလေအောက်ကလွှဲရတယ်ဓာရီကိုမြင်ခဲ့ရတော့ကြည်ကြည်ရဲ့စိတ်ထဲမှာငါသာတနည်းအိမ်ရှင်မအဖြစ်အိမ်တော်စုတစုမှကြီးဆိုးလာခဲ့ရင်ဒီအဖြစ်တွေမဖြစ်စရာဘူးလို့တန်ထိတ်ချန်ချခဲ့တယ်။ဒီလိုလူနဲ့မှအေးအေးတို့လူစုနဲ့လာတွေ့ရတဲ့ကိုကိုရဲ့ဟာကြည်ကြည်ဟာလူမှဖုံးဆိုတာရှိတယ်နော်ယုံလားဘဝမှာမတန်လာရင်မခံစားတတ်ရင်မခံစားရဘူး။တကြမင်းကဗရမ ्या ညူတွေပေးကျင်လို့လှဲနဲ့တိုက်ယူပါဆိုတာနွားမရှိလို့မရလိုက်ဘူးဆိုတဲ့ပုံမကြဘူးလား။ကိုမြင့်ထွန်းသည်ရဲစရာနဲ့စကားအဆကိုတတ်လိုက်ရင်စနေတဲ့ကိုနှစ်သိမ့်စေတော့သည်မအူပင်မရွာနီးချုပ်ဆက်ရွာကလေးများစီတို့တွားသောမော်တော်အသေးစားနှင့်ဆက်တက်တစ်သားလေမျိုးများမှအများကြီးပင်ပွေးလာသည့်ဆက်တက်လေယုံတစ်စီးနှင့်စီးလာသည်ရွာရောက်သည့်အထိအေးအီကိုဘာတလုံးမှမမေးတန်းရှင်မကလည်းစကားမပြောမီကိုရီအေးကသာအိမ်မှာအလုလုဆရာလူလို၍အေးအီကိုပြန်ခေါ်လာခဲ့သည်ဟုပြောလိုက်သည်အေးအီမျက်လုံးကလည်းရာခင်းကိုပြန်၍ဆင်းနိုင်အောင်ယောဂကောင်း၍လာပြီးဟုစကားပြက်တာပြောလိုက်သည်သူသည်တန်းရှင်မနှင့်အတူအမေအိမ်လိုက်လာခဲ့၏အိမ်တွင်အမေမရှိရွာဦးကဘောရီကျောင်းဆရာတော်ထံငပြောကင်တွားကတ်သည်ဟုသိရ၍သူတို့နှစ်ယောက်သည်အမေအိမ်ဖက်နှက်ချို့ရှိကုပြင်းတွင်ထိုင်ကစကားပြောနေသည်ပွေးလာစိတ်တွင်ပြဿနာကရှင်းနေ၍အေးရီကိုဆက်လက်ဘာမှမမေးခြင်းသူသည်လည်းယခုတော့ကျိုးကျောင်းများကိုဆက်လက်၍တွေးတောလာတတ်လေပြီငါစိတ်ထဲမှာတန်းရှင်မရဲ့ကြည်ကြည်ကလေတို့ရောက်ရောက်ချင်းစူပူပြီးအေးအေးကိစ္စအကုန်ဖွင့်ပြောရင်ငါတလောက်ဝမ်းမနေပါဘူးခုမနဲ့ကြည်ကြည်မျက်နှာထားရောလုံပုံကိုင်ပုံရောငါမြင်ရတာငါပူပြီးဝမ်းနေတယ်ဟဲ့ပွေးလာသည်ယခုမှငိုချင်ဤအေးညီသမီးတွေကလည်းတယောက်လာလဲပွေးနဲ့တယောက်လာလဲကျွေးနဲ့ဆိုတာကြားနေတာပဲအဖြစ်ကလွန်လွန်ငါသားချင်းသမီးချင်းမဆာနာလို့ပြောတာမဟုတ်ပါဘူးအခုအေးကြီးအဖြစ်ကလည်းတပိုက်ပြီးတပိုက်ဆက်လူကမမကလေးကမမာတော့ဘာထရီလှုပ်စာနဲ့လောက်ရည်လားဟင်ပွေးလာကငေးကြောင်ကြောင်နေရမှာကျွေးထူမပူဘူးဆိုတာလိုပဲတန်းရှင်မှာငါအစွမ်းရှိသည်ရှာမှာပဲစားကြပဲသူတို့ကလေးကိုရွာကဘိန်းတော်ဆရာနဲ့ကုလိုက်မအူပင်လိုက်သွားပြီးជីជីဆက်ပေးတဲ့ဟိုဆရာမနဲ့ကုလိုက်ပဲအခုအေးအီကဒီဆက်ထုတ်ခင်းလာတော့နောက်အရေးကြောင်ဆိုတော့ငါជីជីမျက်နှာဘလို့လှုပ်ကြည့်ရမလဲပွေးလာရင်ထဲတွင်ကြည်ကြည်သူ့အပေါ်ပြုခဲ့သောကျေးဇူးများမှာမြင့်မိုတောင်ကြီးလောက်ကိုထင်ပေသည်အဲကြည်ကြည်မျက်နှာကြည့်ရတာတိတ်ဆိတ်ထိခိုက်တော်ပုံရတယ်အေးလေဖို့တုတ်ဟာသူ့အဖေကိုတတ်တဲ့ဘိုးဆန်နဲ့ကျော်ရဲ့လက်ယုံကြီးကိုညီတစ်ခုသတိထားဖို့ကညီသမီးရွာပြန်ရောက်ရင်နေပုံထိုင်ပုံကိုသတိပေးဆုံးမှမအားတော့မအားတာပဲတို့အလုတ်ကနေဝင်မိုးချုပ်လို့ရတာအိမ်ပြန်ရောက်တော့လဲမောမောနဲ့စကားတော်မပြောခြင်းပေမဲ့ညီပြောရမယ်ဘဝရောက်လာပြီအကြီးမအေးကြီးအဖြစ်ကဘာတွေတစ်ဆာမယ်လို့ခံလိုက်ရတာကျန်တာကတော့ငါကြည့်ရတာအေးကြီးဟာအနေအထိုင်အချင်းစာရိတ်တာပြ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 ပဲအေးကြီးကတော့ခတ်ထောင်ထောင်ရဲ့ငါတူမသားချင်းလို့သဘောထားပြောတာနော်ခုជីကြီးတို့ကစင်ပြင်ပေးလိုက်တဲ့အဝတ်စားနဲ့ဆိုတော့ကြော့ပြီးတောသူနေတာမတူဘူးအင်းငါသမီးလေးမျက်စိရောဂါသာမဖြစ်ရင်ငါမြို့ကိုမပို့ပါဘူးမြို့ကိုပို့လိုက်ပြီလို့ဒီလိုဖြစ်လာရတာဒီမှာဆိုဖို့တုတ်နဲ့နီးဆက်ချင်းမှနီးဆက်မှာပွေးလာသည်မိခင်ပြီးတမီးကိုပတ်လိုက်သောစိတ်အခံလေးကခုမှပင်ရင်ထဲမှပွင့်လာသည်ယခုမှမျက်ရည်ကတဖြည်းဖြည်းကျလာသည်အမေပြန်လာသောအခါအဖြစ်အပျက်အစုံကိုတန်းရှင်မကသာပြောပြနိုင်တော်သည်ဘာမှဝမ်းနဲ့မနေနဲ့တော့ပွေးလာအမေရင်ထဲတော့အာဃာတတို့အမုန်းတို့ပွားမှကြောက်တယ်ကလေးစားချီတဲ့အဖြစ်တွေဖြစ်မှဆိုးတယ်ဒါကြောင့်မို့ခုဒီအမေပါဇက်ကကလေးတွေအဖေကိုဘသူတက်တယ်လဲမေးရင်မသိဘူးလို့ပဲရုံတော်မှာဖြေခဲ့ပါတယ်သားတို့ကြည်ကြည်တို့ဆိုတာလေသူ့အဖေကိုတတ်တဲ့လူကိုသူ့များတွေပြောမှသူတို့သိကြတယ်အမေကဖြစ်လက်ကျဲကြီးထဲမှာနေရတာသားတို့ရဲ့ရွာမှာတိုက်ပွဲဖြစ်တော့ဘသူကြည်စံနဲ့တည်လဲအမေမသိပါဘူးလို့စကားနဲ့ရန်စဲပဲဖြေခဲ့တယ်
ေးညီတို့မိသားစုမှာသာဖိုးတုံမွေလို့အမှုပွေရတဲ့အဖြစ်ရှေ့ဆက်မဖြစ်ရအောင်ညီတတိထားပြီတော့အမေကတော့အားလုံးကိုခွင့်လွှတ်ပါတယ်အမေစကားလုံးများကိုကြားမှပွေးလာရှိုက်ကြီးတငယ်ပွင့်အံငိုကြွေးတော်သည်အေးကိုကြီးအေးတို့လွတ်ပြီးနောက်တတော့လွတ်တဲ့အထဲမှာဖိုးတုံလိုလူစားတွေအများကြီးပါလာတယ်တဲ့တို့ရွာမှာသူတို့အုပ်စုပြန်ကျက်စားမလာအောင်တတိထားတဲ့အချိန်ညီတို့အိမ်ကတီးကောင်းတွေဒီရွာကိုပြန်ဝင်မှုအခြေချเสียနေရာတော့မဖြစ်ပါစေနဲ့ပွေးလာသူတို့ဘိုးဆန်လက်ကျော်ကတော့တသက်တကျွန်းဆိုတော့အနှစ်20ကျမှာနော်တန်းရှင်မကဘိုးဆန်လက်ကျော်ပြန်လာမျိုးကိုကြောက်ပုံရဤပြန်တော့မယ်အမေရဲ့ပွေးလာသည်မျက်နှာတုပ်ပွားလေးခေါင်းပေါင်းကအိမ်ပြန်ထွက်သွားတော်သည်အေးဤကိစ္စမှာဖုံးထားရသည်ဆိုပေမဲ့ရွာမှာသတင်းပြန်သွားဤအေးဤကလည်းကြောက်နတန်သီးလေးကလက်လက်အသားကဖြူဖြူနဲ့မျက်ခုံးကိုပြန်နေအောင်ဆွဲထားသည်ရွာရောက်ပေမဲ့မဥပေမလိုပဲနှကန်းကိုရဲနေအောင်ဆိုးထားသည်ကြည်ကြည်ပေးလိုက်တော့မြင်းစုနှကန်းဆိုးစီကမကုန်သေးညတို့ရောက်လျင်တော့ရွာကာလသားတွေကအေးရီတို့အိမ်ရှိရောက်တိုင်းတောမှာပွင့်တဲ့ပန်းရဲတောမှာပဲလမ်းစီကျင်နေဆိုတော့တချင်းကိုဟိ၍ဟိ၍ဆိုကြသည်အေးကြီးသည်သူ့အဖေကိုရီအေးလိုအေးသည်အာသည်ဆိုပေမဲ့16နှစ်မပြည့်ခင်သူသည်ကလေးတစ်ယောက်နဲ့တပိုက်ဖြစ်လာပြီသူ့ပတ်ဝန်းကျင်သည်သူမသိသေးသောပညာများကို၎င်းလူဘဝအကြောင်းကို၎င်းသူ့အားတင်ကြားလာခဲ့၏အေးဤကိစ္စကိုလည်းအမေပွေးလာကသူ့ကိုပြောပြသည်ယခုမှအမေပွေးလာသူ့လင်ယိုးစင်ကယင်ထုငိုသောအဖြစ်ကိုစဉ်းစားမိလာသည်အမေကိုတနာပေမဲ့သူ့ယောဂနှင့်ကလေးယောဂကအမေကိုမကူညီနိုင်ရောမကစင်ရဲသောမိခင်ကိုထမင်းဤတစုံးပင်ကူ၍ကူ၍တောက်ခဲ့ရသေးသည်ယခုလည်းသူ့မျက်စီထဲတွင်အေးဤနေပုံထိုင်ပုံကိုမကြိုက်အေးဤနေကမြို့မှာစာတင်လာတော့ငါထက်စာတက်ပါလေငါကလည်းအမေကိုမကူနိုင်အဖေထင်းခုသွားတော့အိမ်မှာနေအိမ်အလုပ်ကိုလုပ်ပါဟဲ့ငါယောဂါကလေဆီယာမကပြောပြတယ်ကိုဝင်တဲ့တယောက်ဟာကလေးရှိလာရင်လိုအပ်တဲ့အစာကိုစားရတယ်တဲ့မွေးလာတဲ့ကလေးကိုလည်းကျွေးရတယ်တဲ့အစာမကျွေးနိုင်မှဆေးကူရတယ်တို့မှာကငပိရီကိုတော့ဝအောင်မနှဲစားရတာဒီတော့ယောဂါထူတာပေါ့နေကိုငါပြောချင်တာငါကိုကြည့်ပြီးနေလင်းယူမစောစေချင်ဘူးပါမစိုးစင်းစင်းစားစားလုပ်ပါအေးရေအမေကိုတနာပါအဖေကထင်းခုတ်တာကလည်းကနစူတော့ရအောင်လိုက်တာမဟုတ်ဘူးဒီနာတဝိုက်မှာပဲခုတ်တာရွာအနေနဲ့ကကိုထင်းကိုရှာသုံးတာများတာအော်အဖေသာအလုပ်ကိုစွန့်စွန့်စားစားလုပ်ရင်အမေကဒီလောက်စင်းရဲမှာမဟုတ်ဘူးနော်အေးကြီးသည်သူ့နောင်တကိုဖော်ပြ၏အေးကြီးသည်နှကန်းဆူဆူနဲ့နားထောင်နေ၏သူ့အပေါ်အေးကြီးဆရာလုပ်သည်ချင်းသည်အမကြီးကကျမဘာလုပ်လို့လဲပြီးတော့ကျမယူမာကဦးလေးပါထွေးလိုလူစားမျိုးမဟုတ်ဘူးအကိုဖိုးတုတ်မြို့မှာသွားပြီးအလုပ်လုပ်ရင်82ကျက်ကအေးအေးလေးရမှာကျမကရန်ကုန်မှာတလ60ရမယ်တဲ့အေးကြီးကသူ့မမတ်ဖူးသေးသောနှွေအိမ်မက်ကိုစိတ်ကူးနဲ့ပြောပြန်သည်အေးကြီးကတော့နှွေအိမ်မက်ကလက်နိုး၍မိုးလေတို့ပင်ရောက်ခဲ့ပြီနှစ်ဖူးတွေဒူတွေမို့မိုးလေ၏မှုန်တိုင်းနံကိုခန့်ခဲ့ရလေပြီအေးနင်ပြောတဲ့82ကျက်တွေ60တွေတဲမှာကိုဖိုးတုတ်ရဲ့နှမတွေအမေတွေထဲ့မတော်ဘူးမို့လားငါမှအခုကြည့်လေဦးလေးပါတွေရှာရတဲ့ပတ်စံဟာသူ့အမေသူ့နှမဘာကြီးပြူတို့ထောက်ပံ့ရတော့ငါကိုတောင်သူစိတ်မကုနိုင်ဘူးအေးကြီးနေပါမှမသိသေးပါဘူးဦးလေးပါတွေရဲ့ကာလာသာယောဂါတွေကလည်းငါသားလေးမှာပါလာတယ်တဲ့နေဖိုးတုတ်ကိုယူရင်သာစိုးမှာသူကတော့မှမွေးပေမဲ့ခုဆိုရင်မြို့သားလူလေအေးကြီးဒီအမစကားကိုဆက်လက်နားမထောင်ကျင်တော့သလိုဆောင်ကအောင်ကထရွေသွား၏အေးကြီးကတော့တယောက်ထဲတွေးကြံရသည်ယခုဖိုက်ထဲကကလေးကိုလည်းရွာလက်တွေကစုံပိုင်းမွေးမှဖြစ်၍ရွာမှာမမွေးစေခြင်းမဥပေမှာမွေးစေခြင်းသည်နောက်ဆုံးမိခင်နဲ့ကလေးဆောက်ရှောက်၏အတင်းကဆရာမနှင့်စမ်းသက်တုံးကလည်းဒီကလေးကိုမဥပင်စည်ရင်တွင်လာမွေးဖို့ပြောထား၏ယခင်ကတော့အရေးဆိုကြီးကြီးစီပြေးသွားကြသည်အေးကြီးလှုပ်လာပုံကြောင့်အေးကြီးသည်ကြီးကြီးကိုမျက်နှာချင်းမဆိုင်ရတော့ပေပါထွေကတော့မဥပင်ဆယ်လန်းဟိုဘက်ကတာပိုင်ကြီးကွင်းသစ်တွင်ရှိသောသူ့ကြီးတော်အိမ်မှာမွေးကနီးလျင်ပို့ပေးမည်ဟုပြောပေသည်အေးဤဘလိုပင်လှုပ်လာပေမဲ့ရွာတွင်အမေချန်နှင့်ပွေးလာတို့ဆက်ဆံရင်းမှာဘလိုမှမပြောင်းလဲ၍ပွေးလာကကျေးဇူးတင်နေပေသည်ပွေးလာရင်ထဲတွင်ကိုရီအေးကိုအဖမ်းခံရစဉ်ကတော့လည်းမျက်ရည်နှင့်မျက်ခွန်းလွတ်လာခြင်းတွင်တော့လည်းအချိုးတစ်မျိုးပြောင်းလာလိမ့်မည်ဟု၍မျှော်လင့်သလိုဖြစ်၍မလာခဲ့ကိုရီအေးကအရင်ပုံစံမပြဲသူတို့အလုပ်ကလေယာကိစ္စပြီးလျင်မြို့နေသူတို့ထင်သလိုပွဲဆက်မပြတ်ကြည့်၍ပျော်ကျင်တိုင်းပျော်ရသည်မဟုတ်လေငါလောက်သူဖြစ်ဖြစ်အမေတို့လို
ကိုယ်လည်းကိုယ်လို့သူဖြစ်ဖြစ်မအားရပေငိုတွင်အတွက်နေရေးထိုင်ရေးပြင်ဆင်ရပေသေးသည်တခြားလေသူမှယောက်ျားများလေကိစ္စပြီးချိန်တွင်နောက်တမိုးလေလုတ်ချိန်မိုးတွင်အတွက်ထင်းခုတ်သွားကြသည်ဖြစ်စေနေအိမ်ပြင်ရန်တက်ငယ်ရိတ်သွားကြသည်ဖြစ်စေပွေးလာစိတ်မကောင်းဖြစ်မိ၏နှွေတွင်ခဏခဏနေသောသူတို့အိမ်ကလေးများကိုတက်နိုင်သလောက်ကိုယ်အင်အားရှိသလောက်ပြင်ကြသည်ဝါခုတ်၍ထုထရန်ရက်သူကရက်သည်ဝါထရန်ကာနိုင်သူကလည်းဝါထရန်ကာသည်ထရန်ကာနိုင်ရန်အတွက်ဝါကိုခွဲစိတ်၍ဝါထရန်ရက်သည်အမိုးအတွက်တော့တက်ကြယ်ကူပြစ်သူလည်းပြစ်သည်တဏိထိုးသူလည်းထိုးသည်သူ့ရင်ထဲတွင်စီးပွားဖြစ်မလုပ်ဘူးပဲထားအောင်တော့ပျက်စီးနေသောသူ့အိမ်ကလေးကိုမိုးရင်းတွင်တောက်တောက်တင်းတင်းနေနိုင်အောင်တမတ်ဖြစ်သူဘာထရီနှင့်တိုင်ပင်၍လှုပ်စေခြင်းသည်ဘာထရီသည်ပျောက်မြောက်သောမြို့သုံးလက်သမားကြီးမဟုတ်တော့လဲသူ့အဖေဘာကြီးပြုနှင့်အတူတွဲဖက်လှုပ်ရင်းကရွာကအိမ်များပြင်လျင်တော့သူ့ကိုယ်တိုင်ဆောက်ရည်ပေး၏ဘာကြီးပြုကတော့သားကိုလက်လွတ်မပေးသေးပေဘာထရီပညာမစုံသေးဟု၍ထင်သည်သို့သောရွာမှလည်းယခင်ကသာအိမ်ကြီးအိမ်ကောင်းဆောက်နိုင်သူတို့ပေါ်၏ယခုတော့ကြီးရဲတပ်တွေကမငြိမ်သက်သောရွာအခြေအနေကြောင့်မြို့ပေါ်သာပြောင်းရွှေ့သွားကြသည်ဘာကြီးပြုကိုတက်သည့်များကမအူပင်ခေါ်ခိုင်းမှဘာကြီးပြုဝင်ငွေကောင်းကဘာထရီကလည်းအချိုးကျရပေသည်ယခုတော့လည်းဘာကြီးပြုကအိုမင်းလာ၍ပါဇက်နှစ်သာခိုင်းရသည်ဘာထရီကအလို့သမားဖြစ်သည်အဖေဆက်ရိတ်ကကင်းသေးသည်မဟုတ်ကိုကိုကိုထူထောင်ခွဲထွက်နိုင်အောင်ပညာမစုံသေးသောကြောင့်သူ့ဝင်ငွေကလည်းအေးကြီးမျှော်မှန်းသလိုတစ်ချက်ဝင်၍တစ်ချက်လုံးမတုံနိုင်အဖေကိုခွဲဝေပေးရ၏ကိုဟာကိုလုံနိုင်သည်ထောင်အိုမင်းလာသောအဖေကိုတော့သူတစ်ဖက်လုံကျွေးရအောင်မိဖြစ်၏ဒီအကြောင်းတွေအေးကြီးစင်ကြင်တက်လာပြီသို့သောအေးကြီးကသူသိသောအသည့်ကိုအေးကြီးကိုပြောပြပေမယ်ညီမဖြစ်သူအေးကြီးသည်သဘောမပေါက်နိုင်သည်ပွေလာကတော့သမီးတွေကိုလည်းဘာမှပြောချင်ပုံမရကိုရီအေးကိုလည်းဘာမှမပြောပေတနေ့ကတော့နေလမ်းမီတက်ငယ်များကိုအကာအကွယ်ရှိသောအိမ်ထဲတွင်အတူအရှိခွဲရင်းတန်းရှင်မှပေါက်လာသည်နေဦးလေထန်ချင်းတွင်လဟာပြင်၌တက်ငယ်ပြည့်၍ရသည်မဟုတ်ပေတခါတည်းရန်လေငိမ့်သက်သောလသာသည့်နေညများတွင်တော့အပြင်ဘက်တွင်တက်ငယ်ပြည့်ရသည်မှာပျော်စရာကောင်းပေသာသို့သောပျော်စရာဆိုသည်ကပတ်ဝန်းကျင်နှင့်အချိန်အရွယ်ကိုလိုက်ပေသည်လာဝန်းကဝိုင်းဝိုင်းဆက်ဆက်တာနေချင်းတအိမ်တအိမ်ကူး၍တက်ကယ်ပြစ်ပေးကြဝချမ်းသူမဟုတ်ဝလုံးတွင်နှီးစသူမဟုတ်တင်ဦးနှင့်ချီနေသောအပြုတ်အုပ်စုအပားတို့လူပြုတ်အုပ်စုကကတ်လာချင်းပြောချင်တာလေးတွင်တွတ်တွတ်ထိုးရလျင်တော့ပျုံမွေ့စရာပဲပဲပေါ့ယခုတော့ပျုံနှူး၍အိမ်မက်ဆန်သောအချိန်များကကုန်ခဲ့ပြီတန်းရှင်မှပေါက်လာတော့လေရခင်လိုစိတ်ကူးရင်အိမ်မက်များကိုအပြုတ်ဘဝလိုပြော၍မရလာတာတာညင်များကလည်းအမှတ်မထင်ပင်ကုန်ဆုံး၍တွားရတော့သည်တန်းရှင်မကတော့သူ့မျက်နှာခက်ပြုံးပြုံးမှအပြုတ်မပြတ်ပေ။မောင်မြတ်တို့အေးစိန်တို့လည်းဓဏိထိုးပြီးလောက်ပါပြီ။ညနေဒါမှမဟုတ်နှက်ဖြံမှလာကူလိုက်မယ်။သူတို့အဖေလေးကိုဓဏိပြန်မိုးတယ်။အေးဤဒီတက်ကယ်ကူပြင်းပေးနေသည်။အေးကြီးကတော့သူ့ကလေးတွေနဲ့မောင်လေးတွေကိုထိနေသည်။တန်းရှင်မအနားလာထိုင်နိုင်ခြင်းပင်ပွေးလာသည့်ခက်လန်းလန်းတွေရင်နွေးကြုံနေသောသူ့လင်ကိုကိုရီအေးကိုမင်းငေါပြလိုက်သည်။ပြီးတော့ခက်တိုးတိုးလေးပြောသည်။ကြည်လေတန်းရှင်မတက်ကေလာကူပြီးချီပေးနေတဲ့သူတွေကိုသူရင်နှွေးတိုက်မယ်လေတန်းရှင်မသည်တက်ကေများကိုချီနှောင်ရင်းဒါလောက်လှုပ်ပေးပေါ်ရတာတော်ရောပေါ်ညီပဲအဖမ်းခံရတော့ကထမိတ်မနိုင်ပေါ်ဝမနိုင်ဗရာမြေလူဖြစ်ပြီးအိမ်ပြန်ရောက်လာတော့လဲနားမပူချင်စားမှနဲ့အေးညီအိမ်လောက်တော့မောင်မြရဲ့ဘာထွေးရဲ့ဒိုးအုပ်စုနဲ့ဝိုင်းလို့ရင်ဒီတမိုးတော့ကောင်းကောင်းနေဖြစ်ပါသေးတယ်နေလို့တော့ဖြစ်တာပဲဖွ့မဆူကောင်းဆူကောင်းသူတည်တော့လဲငါတယောက်တည်းကြံရမှာပဲဒီတော့လည်းဖြစ်သလိုပေါ့ခုတော့လင်းကြီးငုတ်တုတ်ရှိပါရဲ့နဲ့ဒီမိုးဖို့ဆောင်အဖေလေးခဏခဏနဲ့ဖြစ်နေရတာအရက်ကူပါလူဝိုင်းမှာအဖြစ်ဖြစ်နေရတော့ရှက်စရာပေါ့တန်းရှင်မရဲ့တနေ့ကတော့ကိုကြီးအေးကမောင်ပုတို့ကိုပြောတဲ့မင်းတို့ထင်းခုတ်သွားရင်ငါလည်းအတန်ပြုတ်ပါဆိုတဲ့ငါမိုးရင်းအစားအတွက်ထင်းစုမလို့တဲ့ဒါလောက်လုံးဖို့ရရင်ပဲကျေးဇူးတင်ကျေးဇူးတင်ပါတယ်တော်ရဲ့ကျုပ်စိတ်ထဲမှာတော့ဒီတစ်ခါသူလွတ်လာရင်ထောင်ထဲမှာအလုပ်လုပ်ရတော့အိမ်မှာအချိုးပြင်းပြီးအလုပ်လုပ်လာလိမ့်မယ်လို့ထင်တာထူမခြားနာပါပဲဟိုတဲ့ဘလို့နေရလဲရင်ဘလို့စားရလဲကျမကြားဘူးတလို့ထောင်ဆိုတာတိတ်ကြောက်စရာကောင်းနေစို့ဘာတွေလုပ်ရလဲမင်းရဲဘာမှမပြောပါဘူးမပြောလို့မသိရလဲစိတ်ချမ်းသာရတာရတာပေါ့သူကအပြစ်ပေးတန်ခံရပြီးအလုပ်ကျန်းတွေဘာတွေနဲ့ထောင်ချရတာမှမဟုတ်ပဲဖန်နာတုံကတ်ထဲကလူမဆန့်လို့ထောင်ထဲမှာမောင်ကိုအုပ်စုနဲ့ရောပြီးပါသွားရတာကိုဖြစ်သည်မြအကြောင်းအကောင်းပေါ်ပွေးလိုက်ရဲ့တော်ပါတော့အေးဟိုမှာရင်နွေးယူလာပြီကိုရီအေးဒီတန်းရှင်မတို့အနာတို့ညီကရားလေးနဲ့ရင်နွေးပကံလေးနှလုံးလာချကထထားတော်သည်
哦，哎，那到库苏拉要加乌兹拉呢？没嘛乌兹拉，白煮么嘞？哎，我是听不着，都来了么？生意嘞？办了不有啊？那个，古巴记录跟那苏多天多口音，阿卡扎阿片呢来多嘞？哎，多苦大了不？嘿，阿美将表子路白不啦？老家是高楼前来没下不孬？我古朴人之类，往地带用的么高？阿老古松路，偏阿来不来哒？好，都加着我不么进那边乌？第六百步，我尼面来乌。连干么讲路，他没对阿哥亚么啦奥美的，他没对个来尼地的带。阿达阿达对阿龙，他就吃来着，伊那乌子的都么很路啵。多巴路数不来耶，我个着尼只个对阿罗亚那边，尼故意伊个么偏来嘛乌伊耶。大家，阿潘个尼亚龙个有么得背啦？库罗拉拉贝佩亚马拉贝奥美，好，毛拉路让要拉贝，毛拉路里面要拉嘛。都如故意一招，自家在别多的。